ဖုန်ကြားရှင်ဆိုတာဘာတူလဲ။ကျွန်တော်ဟာ။ကျွန်တော်ဆင်ခွာ။မင်္ဂလာပါပရိသတ်ကြီးများခင်ဗျ။လက်ခေတ်တစ်ခါတုန်းကတော့မြန်မာနိုင်ငံကိုကန့်အထူးဒေသရဲ့ဥက္ကဋ္ဌတဦးဖြစ်ခဲ့ပြီးမြန်မာမျိုးသားဒီမိုကရက်တစ်မဟာမိတ်တပ်မတော် MNDA ရဲ့ခေါင်းဆောင်တဦးဖြစ်ခဲ့ဘူးတဲ့ဖုန်ကြားရှင်ဆိုသူကိုပရိသတ်ကြီးတို့ကြားဘူးကြပါသလား။2020လောက်ထိ MNDA ကိုတာဝန်ယူခဲ့တဲ့ခေါင်းဆောင်တဦးဖြစ်ပြီးဖုန်ကြားရှင်ဆိုတာဘာတူလဲ။ကျွန်တော်နဲ့အတူကြည့်လိုက်ရအောင်ပါ။ဦးဖုံကြားရှင်ကလူရွှန်တရုံမျိုးနယ်ကဆင်းသက်လာတာဖြစ်ပြီး1932ခုနှစ်မှာကိုကန့်ဒေသဟောင်ဆော်ထူးော်ရွာလေးမှာမွေးဖွားခဲ့ပါရယ်။1960ကျော်ကာလများကဂျင်မီရန်ရဲ့ကိုကန့်ဒေါ်လာရင်းတပ်ဖွဲ့ဝင်အရာရှိဖြစ်တာဝန်ထမ်းဆောင်ခဲ့ပြီး1969ခုနှစ်မှာတရုတ်ပြည်မှာရှိတဲ့ဗမာပြည်ကွန်မြူနစ်ပါတီကေရာများနဲ့အဆက်အသွယ်ရခဲ့လို့လက်နက်အထောက်အပံ့မှာရမယ်ဆိုပြီးဂရီကဝတ်ပါရရှိခဲ့တဲ့သူဖြစ်ပါရယ်။နောက်ပိုင်းမှာဖုံကြားရှင်ဆိုတာသူညီဖုံကြားဖူနဲ့အတူဘေကျင်းကိုသွားခဲ့ပြီး1968ခုနှစ်ဇန်နဝါရီလ5ရက်နေ့မှာတရုတ်ပြည်မှနေပြီးကိုကန့်ပြည်သူလွတ်မြောက်ရေးတပ်မတော်ကိုဦးဆောင်ပြီးတော့ကိုကန့်ဒေသကိုပြန်လည်ဝင်ရောက်လာခဲ့တာဖြစ်ပါတယ်။အဲဒီနောက်မှာတော့ကွန်မြူနစ်ပါတီနဲ့ပူးပေါင်းခဲ့ပြီး1980အစောပိုင်းကာလတုန်းကမူရည်စေဝါရောင်းဝယ်မှုတွေကိုစတင်လုပ်ကင်ခဲ့တယ်လို့နိုင်ငံရေးသုံးသပ်သူများကဆိုပါတယ်။1989ခုနှစ်မတ်လမှာညီဖြစ်သူဖုံကြားဖူနဲ့အတူကွန်မြူနစ်ပါတီကိုပြန်လည်ပုံကန့်ခဲ့ပြီးမြန်မာမျိုးသားအမှန်တရားနဲ့တရားမျှတရေးပါတီMNDJP ဆိုတဲ့ပါတီကိုဗမာပြည်ကွန်မြူနစ်ပါတီကနေခွဲထွက်ခဲ့ပြီးဖုံကြားရှင်ကတည်ထောင်ခဲ့ခြင်းဖြစ်ပါတယ်။အဲဒီတက်မတော်ကတော့အခုခင်မာနာမည်ကြီးလာတဲ့မြန်မာမျိုးသားဒီမိုကရက်တစ်မဟာမိတ်တက်မတော် MNDAA ပဲဖြစ်ပါတယ်။စတင်တည်ထောင်ခဲ့တဲ့အချိန်တုန်းကအရန်ကုန်မအင်အားကောင်းတဲ့စစ်တပ်ကြီးဖြစ်တယ်လို့ဦးဖုံကြားရှင်ရဲ့စည်းရုံးရေးကြောင့်လက်နက်အင်အားလည်းအင်မတန်မှတောင့်တင်းတယ်လို့သိရပါတယ်။ဒါကြောင့်မလို့စတင်တည်ထောင်ခဲ့တဲ့အချိန်ကနိုင်ငံတော်ငြိမ်ဝှက်ပိပြားမှုတိဆောက်ရေးအဖွဲ့နဲ့ပြစ်ခတ်တိုက်ခိုက်မှုရဲစဲရေးသဘောတူညီချက်စာချုပ်ချုပ်ဆိုခဲ့ပြီးစာချုပ်ချုပ်ဆိုပြီးတဲ့နောက်ပိုင်းမှာကိုကန့်ဒေသကချမ်းပြည်နယ်ရဲ့အထူးဒေသတစ်ဆိုပြီးတော့စတင်ပေါ်ပေါက်လာခဲ့တာဖြစ်ပါတယ်။နောက်ပိုင်းအစိုးရနဲ့ငြိမ်းချမ်းရေးယူပြီးမူရည်စေဝါရောင်းဝယ်ဖောက်ကားမှုတွေကိုတရားဝင်နီးပါးလုပ်ကိုင်ခဲ့တယ်လို့လည်းမှတ်တမ်းမှတ်ရာများကဆိုပါတယ်။ထင်ရှားသောဗိဟာသားတဦးဖြစ်တဲ့တတ်မှတ်ခြင်းခံခဲ့ရပြီး1993ခုနှစ်ကစစ်အစိုးရကပြုတ်လုတဲ့အမျိုးသားညီလာခံကိုပင်တက်ရောက်ဖူးတဲ့သူလို့လည်းဖော်ပြခြင်းခံခဲ့ရပါတယ်။1992ခုနှစ်မှာကိုကန့်ဒေသမှာဗိန်းစစ်အတွင်းဖုံကြားရှင်ကိုရိုင်းရမ်းမျိုးဆက်တူဖြစ်သောရမ်မိုလီယန်ကိုဆစ်ရှုံးပြီးတော့ကျိုင်းတုံကိုထွက်ပြေးခဲ့ရပါတယ်။အဲဒီစစ်ပွဲကိုတော့ပရိသတ်ကြီးတို့အနေနဲ့ကောင်းကောင်းကြားဝူလိုက်ကြမယ်လို့လည်းထင်ပါတယ်။1900ခုနှစ်ကျော်တွေကမြန်မာပြည်မှာအဆိုးဆုံးဖြစ်ပွားခဲ့တဲ့ဘိန်းစစ်ပွဲထဲမှာအပါအဝင်ဖြစ်ပါတယ်။1994ခုနှစ်အရောက်မှာတော့ရမ်မိုလီယန်ကိုဘိန်းမှုနဲ့ကုမင်းကကွပ်မျက်တဲ့အခါမှာဖုံကြားရှင်ဆိုတာပြန်လည်ပေါ်ပေါက်လာတာဖြစ်ပြီးကိုကံမှာပြန်လည်အခြေချနေထိုင်ခဲ့တာဖြစ်ပါတယ်။တမ်မတော်နဲ့လည်းဆက်ဆံရေးတောက်လျှောက်ကောင်းမွန်ခဲ့ပြီး2009ခုနှစ်စက်တင်ဘာလမှာMNDA ကိုနေကြဆောင်တက်ဖြစ်ပြောင်းလဲဖို့တက်မတော်ကညွှန်ကြားခဲ့ပြီးတဲ့နောက်လက်မခံတဲ့အတွက်တိုက်ပွဲများလည်းဖြစ်ပွားခဲ့ပါရယ်။ဖုံကြားရှင်ကလောက်ကင်ကနေတဆင့်တမတ်ဖြစ်သူဦးဆိုင်လင်းရှီအားမိုင်းလာမျိုးမှာခိုးလုံခဲ့ခြင်းဖြင့်ဖုံကြားရှင်ရဲ့စေကောင်းဆောင်များကြားကဆက်ဆံရေးကတခန်းရက်သွားခဲ့တာဖြစ်ပါရယ်။အချိန်ကစလို့အစိုးရနဲ့စတင်ပြီးမပြေမလည်ဖြစ်ခဲ့တာဖြစ်လို့အနေငယ်ထိခိုက်မှုတွေရှိခဲ့တယ်လို့ဆိုရမှာပါ။2015ခုနှစ်ဖေဖော်ဝါရီလမှာဆိုရင်ဖုံကြားရှင်ဦးဆောင်တဲ့ကိုကန့်တပ်ဖွဲ့ကကုန်းချန်းဒေသရှိခါမာယာ215တပ်ကိုအင်အားလုံးရင်းနဲ့ဝေရောက်တိုက်ခိုက်ခဲ့ပြီးမြန်မာတပ်တွေအကြဆုံးများခဲ့ပါရယ်။အဲ့ဒီနောက်ပိုင်းမှာတော့မြန်မာတပ်နဲ့ဖုံကြားရှင်ဦးဆောင်တဲ့ကိုကန့်တပ်တို့တိုက်ပွဲတွေခဏခဏဖြစ်ပွားခဲ့ပြီးမြန်မာနိုင်ငံရဲ့တမိုင်းတခေတ်ကနာမည်အကြီးဆုံးစစ်ပွဲကြီးတွေဖြစ်ပွားခဲ့ရတာဖြစ်ပါတယ်။ထို့စဉ်ကတော့မြန်မာတပ်တွေနဲ့ဦးဖုံကြားရှင်ရဲ့တပ်တွေအကြီးအကျယ်ဆင့်မတ်ဖြစ်ပွားခဲ့တာဖြစ်ပြီးအဲ့ဒီတိုက်ပွဲနဲ့ပတ်သက်လို့တရုတ်နဲ့မြန်မာနဲ့တောင်သွေးကွဲလူနီးပါးဖြစ်သွားခဲ့ပါသေးတယ်။အဲ့ဒါကတော့မြန်မာဘက်ကပြစ်လိုက်တဲ့ဒုံးကြီးကဟိုဘက်ထဲကိုပြုတ်ကျလို့ဆိုပြီးတရုတ်ဘက်ကတရုတ်လူမျိုး၄ယောက်တည်ခဲ့တဲ့ဆိုတဲ့သတင်းမှာဒီကိစ္စနဲ့ပတ်သက်ပြီးလဲတရုတ်ကမြန်မာနိုင်ငံကိုစစ်ရေးနဲ့တန်တမာရေးရများစွာသတိပေးခဲ့ပြီးစိတ်ဆိုးသွားခဲ့တယ်လို့ဆိုပါတယ်။MNDA ဆိုတာကိုကန့်ဒေသမြောက်ပိုင်းအစိုးမှရှိတဲ့ဟွန်အိုင်ဒေသမှာအရှေ့ပြုတ်နိုင်ခဲ့ပြီးဖုံကြားရှင်က2009နောက်ပိုင်းမှာစတင်ပြီးတော့ MNDA ကိုပါပါဝင်တာဝန်မယူတော့ဘဲနိုင်ငံကအဖြစ်သာစတင်အနားယူခဲ့ပါတယ်။နောက်ပိုင်းမှာလည်း MNDA နဲ့ပတ်သက်လို့စည်ရေးဆရာသတင်းတွေလည်းမကြားရတော့ဘဲနဲ့ငြိမ်သက်သွားတယ်လို့ဆိုရပါမယ်။2022ခုနှစ်ဇန်နဝါရီလ21ရက်မှာကြာရောက်တဲ့၎င်းရဲ့မွေးနေ့မှာတော့ဦးဖုံကြားရှင်ကမွေးနေ့အထိမ်းအမှတ်အဖြစ်တရုတ်ဘာသာစကားနဲ့အကုန်လုံးကိုနှုတ်ခွန်းဆက်စကားပြောခဲ့ပါသေးတယ်။ဦးဖုံကြားရှင်နဲ့ပတ်သက်လို့နာမည်တွေကတော့အမျိုးမျိုးပါပဲ။သူ့ကိုဘိန်းဟာသာတယောက်ဖြစ်လဲခေါ်ကြတယ်လို့တိုင်းဒေသနဲ့ကိုင်းတပ်ဖွဲ့ရဲ့ခေါင်းဆောင်ကြီးလိုလဲခေါ်ကြပါရယ်ဒါအပြင်နာယကအဖြစ်လဲထမ်းဆောင်ခဲ့သေးတာမို့လို့ချစ်ကြောက်ယူသေးတဲ့ MNDA ရဲ့ပြရုပ်အဖြစ်ယနေ့ထပ်တိုင်ကျန်ရှိနေသေးပါပဲမြန်မာမျိုးသားဒီမိုကရက်တစ်မဟာမိတ်တပ် MNDA ကိုတီထောင်ခဲ့သူဦးဖုံကြားရှင်က2022ခုနှစ်ဖေဖော်ဝါရီလ16ရက်မနက် 9:40 မိနစ်မှာရှမ်းပြည်နယ်မြောက်ပိုင်း MNDA ဌာနချုပ်မှာပဲလူကြီးရောဂါဖြင့်ကွယ်လွန်သွားခဲ့ပါရယ်ဦးဖုံကြားရှင်ကွယ်လွန်သွားမှုနဲ့ပတ်သက်ပြီးမြန်မာနိုင်ငံကခေါင်းကြီးပိုင်းခေါင်းဆောင်တွေကတော့ထပ်တူထပ်မြဝင်းနေကြေးကွဲရကြောင်းတဝန်လာတော်ပို့ခဲ့ကြောင်းသိရပါရယ်ဖုံကြားရှင်ကိုကိုကန့်တိုင်းရင်းသားများကတိုင်းရင်းသားများပေါ်တာဝန်ယူသိရှိသူမျိုးချစ်စိတ်ရှိသူကိုကန့်တိုင်းရင်းသားများတိုးတက်ရေးအတွက်ဆောင်ရွက်ပေးခဲ့တဲ့မျိုးချစ်ပုဂ္ဂိုလ်ကြီးတို့အဖြစ်မှတ်ယူထားကြောင်းတရုတ်ပြည်မြန်မာနယ်စပ်ရေးလီလာသူဒေါက်တာလှကျော်စောကမှတ်ချက်ပြုထားပါရယ်အစိုးရနဲ့အပြစ်ခတ်ရက်စဲရေးလက်မှတ်ရေးထိုးထားတဲ့တိုင်းရင်းသားလက်နက်ကိုင်ဖွဲ့စည်းဆယ်ဖွဲ့ရဲ့ငြိမ်းချမ်းရေးဦးဆောင်တဲ့ PPSD ကလည်းဖုံကြားရှင်ကိုကိုကန့်ပြည်သူလူထုနဲ့ကိုကန့်နယ်မြေကိုလုံခြုံစွာကာကွယ်ပေးထားပြီးကိုကန့်ပြည်သူတွေရဲ့လူမှုဘဝကိုတိုးတက်အောင်ဆောင်ရွက်ပေးခဲ့တဲ့ခေါင်းဆောင်တို့အဖြစ်လည်းအတိအမှတ်ပြုထားပါရယ်
ဘိညာသာတဦးဖြစ်ဖော်ပြခြင်းခံထားရတဲ့ပုံကြားရှင်ကို MNDA ကလည်းမူရစေဝါတိုက်ဖြတ်ရမှာစွမ်းစံတမန်ဆောင်ရွက်ခဲ့သူလို့ဌာပနရေးရာကြေညာချက်မှာဖော်ပြပေးခဲ့ပါတယ်။ဥပုံကြားရှင်ကွယ်လွန်သွားပေမဲ့လည်း MNDA ကနိုင်ငံရေးလမ်းစဉ်များမူဝါဒများအပြောင်းလဲရှိမည်မဟုတ်ကြောင်းလည်း MNDA ရဲ့တာဝန်ရှိသူတွေကပြောဆိုထားပါတယ်။မြန်မာနိုင်ငံရဲ့တိုင်းရင်းသားလက်နက်ကိုင်းရေးကိစ္စထဲမှာဥပုံကြားရှင်ကအရေးပါရာရောက်တဲ့နေရာမှာရက်တည်ခဲ့ပြီး2022ခုနှစ်မတ်လ29ရက်ကကျင်းပခဲ့တဲ့ကြီးကျယ်ခမ်းနားလာတဲ့ဇာပနာကအခိုင်အမာပြသခဲ့ပါတယ်။အသွင်လဲမတူအမြင်လဲမတူကြတဲ့တခြားသောလက်နက်ကိုင်ခေါင်းဆောင်များကဘေးပို့တဲ့လွမ်းသူပန်းခွေတွေစုံလင်စွာတက်ရောက်ခဲ့ကြတဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေနဲ့တခြားသောဂုံတီရရှိပုဂ္ဂိုလ်တွေအကုန်လုံးကဥပုံကြားရှင်ရဲ့ဇာပနာကိုလာရောက်ကြည့်ရှုခဲ့ကြတာဖြစ်ပြီးလက်နက်ကိုင်အဖွဲ့စည်းတွေထဲမှာဘလောက်တောင်မှဂုံတီရရှိတဲ့လူလဲဆိုတာကိုသိမြင်နိုင်မှာဖြစ်ပါတယ်ဒီနေ့တင်ဆက်ပေးခဲ့တာကတော့ဥပုံကြားရှင်လို့ခေါ်တဲ့ကိုကံပြည်နယ်ရဲ့ခေါင်းဆောင်ကောင်းတယောက်အကြောင်းကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်။အခုချိန်မှာကိုကံပြည်နယ်ဆိုတာကလည်းအင်မတန်မှတိုးတက်ခမ်းနားကြီးကျယ်နေပြီဖြစ်ပြီးပြည်ရင်းကတော့လိုက်မမီတော့တဲ့ခင်မီနီးပညာတွေလည်းရရှိနေပြီဖြစ်ပါတယ်။ကိုကံအုပ်ချုပ်ခွင့်ရတဲ့ဒေသဖြစ်တဲ့အပြင်ကြီးကြီးလေးလေးဖွဲ့စည်းထားတာကိုကြည်ချင်းအဖြစ်အင်မတန်မှအားကျဖို့ကောင်းလာပါတယ်။ဒီနေ့တင်ဆက်ပေးခဲ့တဲ့အစီအစဉ်လေးကတော့ဒီလောက်ပါပဲ။နောက်လာမယ့်အစီအစဉ်တွေမှာလည်းအခုလိုစိတ်ဝင်စားဖွယ်ကောင်းတဲ့အကြောင်းအရာတွေကိုတင်ဆက်ပေးအောင်ပါလို့ကျွန်တော်တို့ရဲ့ page လေးကို like and follow လေးလည်းပြုလုပ်ခဲ့ပါအောင်ဗျ။အဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးအထူးပဲတင်ရှိပါရယ်ခင်ဗျာ။